ရွှေချွန်မြမာတန်ယုံရှိမှာဂျပန်တန်မတ်ကိုစန့်တင်ကြောင်းဆန္ဒပြတဲ့မြန်မာတချို့နဲ့ဂျပန်ရဲတချို့ယုံရင်ဆန့်ခတ်ဖြစ်ပွားခဲ့ပါတယ်။ဒီသတင်းကိုအောင်သူပြပို့ထားပါလိမ့်ရှင်။အကြံဖက်စစ်ကောင်စီလက်အောက်မှာစက်ပြီးတစ္ဆာခံနေတဲ့ဂျပန်နိုင်ငံဆိုင်ရာမြန်မာတန်မတ်ကြီးဥဆူဟန်ကိုမေလ23ရက်နေ့ကဂျပန်ရောက်မြန်မာတွေကအလူမရှိကြောင်းဆန္ဒပြခဲ့ရပါတယ်။သူတို့မျိုးမြန်မာတန်ယုံနေရမှာတန်မတ်ကြီးဥဆူဟန်ကိုအလူမရှိကြောင်းပိုစတာတွေကပ်နေတော့မှာ စနပ်ပြမြန်မာတွေနဲ့ဂျပန်ရဲတချို့အငင်းပွားမှုဖြစ်ပြီးရုံရင်းဆန်ခတ်ဖြစ်ခဲ့တာပါဟုတ်ကဲ့အခုဆိုလို့ရှိရင်ကျွန်တော်တို့ဂျပန်နိုင်ငံမှာဆိုရင်ပြည်သူ့ဘက်တော်သားတူရဲကောင်းဖြစ်တဲ့စီရီယံတိုက်ပွဲဝင်ပထမအသွင်ဝင်ဦးအောင်စိုးမိုးဒုတိယအသွင်ဝင်ဒေါ်အိန္ဒာတန်းတို့ဟာကျွန်တော်တို့ပြည်သူလူထုနဲ့သူပူပေါင်းပြီးတော့ဂျပန်နိုင်ငံမြန်မာတိုင်းယုံက ައި ပြီးတော့ထောက်ခွာလာပြီးတော့သူတို့မောက်တော့ခံရရတဲ့အတွက်ထွက်လာပြီးတော့ကျွန်တော်တို့ပြည်သူနဲ့လာရောက်ပူပေါင်းတော့ပါတယ်သူတို့နေရာမှာဆိုရင်ပြည်သူဘက်မှတစ္ဆာခံတဲ့ပြည်သူတူရဲကောင်းတွေပဲဖြစ်ပါတယ်ခင်ဗျအခုတန်မဥဆိုးဟန်တီတန်မလုံမမဟုတ်တော့ အနာယူအကျံဖက်စစ်ကောင်စီစစ်အုပ်စုရဲ့အောက်ခြေဒုထောက်အညာခံတဲ့ကျွန်တော်တို့ရဲ့တစ္ဆာပေါက်ပြည်သူတစ္ဆာပေါက်ဥဆိုရမယ်ဖြစ်ပါတယ်ဥဆိုရကျွန်တော်တို့ဂျပန်ရောက်မြန်မာနိုင်ငံသားပြည်ပြင်းသားနဲ့ရှုပ်ချကန့်ကွက်ပါရခမမြန်မာနိုင်ငံကလူဒန်းစားအတီးဒီကစစ်အာဏာရှင်ကိုစန့်ကျင်ရင်းအတက်တွေပိတ်ဆတ်နေချိန်မှာပြည်သူတွေကိုလစ်လုရှုတဲ့အတန်အမတ်ကိုရှုံချခြင်းတဲ့အတွက်ဆန္ဒပြကြတာဖြစ်တယ်လို့ဆန္ဒပြပွဲမှာပါဝင်သူတယောက်ကပြောဆိုရတယ်အခုမမလေးမမ ဒီဘကူလာတော့လာမလုံနဲ့တော့ခုတည်းဖြက်ပြက်တာတဲ့။စေအာနာစေနဲ့ရမယ်ဆိုရင်တခါလေရ။ဟမ်။တကယ်စေမနဲ့ဒီသူ94တ ाने ရမယ်ဆိုရင်တခါလေရ။လူတစုနဲ့ရမယ်ဆိုရင်တခါလေရ။ဖြက်ပြက်တာတဲ့။သူจุညွတန်ယုံကပထမအသွင်ဝင်ဥအောင်ဆူမှုနဲ့ဒုတိယအသွင်ဝင်ဒေါအိန္ဒရာတန်သူကတော့စေအာနာသိမ့်ပြီးတဲ့နောက်ပိုင်းမှာစီဒီအမ်ဝင်ခဲ့ကြပြီးမြမပြည်သူတွေရဲ့စံဓာနဲ့အညီဓမ္မဘကရက်တည်မယ်လို့ပြောခဲ့ကြပါလေ။ တူဂျူတန်ယိုးရှီဆန်နာပြဝဲမှာဂျပန်ရောက်မြန်မာနိုင်ငံသား၂00ကျော်ပူပေါင်းပါဝင်ခဲ့ပါရယ်ကျွန်တော်အောင်သူပါခင်ဗျာ